11 media group ရဲ့ CEO Dr. Tan Thong နဲ့ Editor Chou Uwe Phyo ရဲ့အမှုအာမခံရှောက်ထားတာကိုတာမွေတရားရုံးကပယ်ချလိုက်ပါတယ်။ကြော်စီကသတင်းပစ်ပို့ထားပါတယ်ရှင်။ရုံးနိုင်တဲ့အစိုးရဖွဲ့က66ကကြီးနဲ့တရားစွဲဆိုထားတဲ့11 media group ရဲ့ CEO Dr. Tan Thong နဲ့ Editor Chou Uwe Phyo ကိုနိုဝင်ဘာလ30ရက်နေ့မှာဒုတိယကြိမ်ရုံးထုတ်ခဲ့ပါတယ်။ဒုတိယကြိမ်ရုံးထုတ်ခဲ့တဲ့နေ့မှာပဲအာမခံရှောက်ထားတာနဲ့ပတ်သက်ပြီးတာမွေတရားရုံးကအကြောင်းပြချက်နှစ်ချက်နဲ့ပယ်ချလိုက်တာဖြစ်ပါတယ်။အာမခံကိုတရားရုံးကညှင်းပယ်လိုက်တယ်။အကြောင်းပြချက်နှစ်ချက်နဲ့ညှင်းပယ်တယ်။ညှင်းပယ်တဲ့အကြောင်းပြချက်တစ်ကဆရာအခုတင်ပြတဲ့စေစာတွေ ਆ တဲ့ဆေးရုံကနေယူလာတာမဟုတ်လို့ဆိုပြီးတစ်ချက်ပြောတယ်နော်။နှစ်ချက်ကဘာလဲဆိုလို့ရှိရင်ဆရာကတကယ်နှလုံးရောခံစားနေရလဲထောင်ထဲမှာလည်းအခုဆေးရုံမှာနေရတယ်။အဲလိုနေရတဲ့အခါမှာတရားရုံးနဲ့ဒီထောင်ထဲကဘာသဘောထားကွဲကြလဲတကယ်ပေါ့ဘောထားကွဲတာမျိုးအယူဆပေါ့တရားရုံးကအဲ့ဒီဈေးရုံကနေပြီးတော့မှတ်တမ်းတွေကိုတခါတည်းမတောင်းမိမဲ့ပေးလိုက်ရမယ်လို့ပြောတယ်ဒီကထောင်ကပြောတာကတော့သူတို့တရားရုံးကတောင်းရင်ပေးမယ်လို့ပြောတယ်အဲ့နှစ်ချက်ပေါ်မှာလည်းပဲထောင်ကမှတ်တမ်းမရလို့မပေးဘူးဆိုပြီးတော့အဲ့လိုပြောတယ်ပေါ့နော်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန်69666ကကြီးနဲ့တရားစွဲဆိုတာနဲ့ပတ်သက်ပြီးချားမှုတွေကိုအာမခံပေးတာတွေရှိပေမဲ့ဒီမှုကိုအာမခံမပေးတာဟာတရားမျှတမှုမရှိပါဘူးလို့တရားလွတ်တော်ရှေ့နေဦးကြည်မြတ်ကပြောပါတယ်။499နဲ့ပတ်သက်လို့499ကဒီဘဲခါမှာအာမခံပေးနိုင်တယ်ဆိုတဲ့အခါမှာချွင်းချက်တွေပေးထားရှိတယ်။တေတံကျွန်းတံမကြဘူး။နောက်9နှစ်နောက်အောက်မှုတွေဆိုလို့ရှိရင်ပေးနိုင်တဲ့အချက်လက်တွေဖော်ပြထားတယ်။အဲ့ဒီအချက်လက်တွေအရာပဲပြီမှာလည်းပဲ NLD ပြန်ကြားရေးတောင်းကဥမ္မမောင်ညံဝင်းကို499နဲ့ပဲအမကံပေးခဲ့တယ်တိုးတော်လည်းပဲဒီတရားရုံးကဆရာဦးတန်းထွအောင်လည်းကောင်းဥဝေဖြိုးလည်းကောင်းအဲ့499နဲ့ပြည်ယုံတရားရုံးကြီးကတရားပေးတော်လည်းပဲဒီရုံးကမပေးဘူးဒီသဘောတော့တွေ့ရတယ်အတူတူပဲဒီပုံမှာပဲဒါပဲ66ခါကြီးပဲလက်တော့ကဘကိုးမှာအမကံပေးတယ်66ခါကြီးကိုပဲဘကိုးပြုတ်နယ်တရားရုံးကပေးတယ်ဒီရုံးကညင်းဆိုတယ်အဲ့တော့အဲ့ဒီဟာတွေကတော့ဥပဒေနဲ့မညင်ညွတ်ဘူးလို့ဆရာတို့ကတော့အဲ့လိုယူဆတယ်ဒီဘောနဲ့ပတ်သက်လို့ဆရာတို့ကလှုပ်ဆောင်တင်တာတွေကိုဥပဒေနဲ့အညီဆက်လက်လှုပ်ဆောင်ဖို့အချို့ရှိတယ်နိုဝင်ဘာလ6ရက်နေ့ဒေလီ11သတင်းစာပါအေဒါအဘော်နဲ့ပတ်သက်ပြီးရန်ကုန်ဒေသကြီးဆိုရဖွဲ့ကဒေါက်တာတန်ထွအောင်နဲ့အေဒါချုပ်ဦးဝေဖြိုးတို့ကိုအမှုဖွင့်ထားတာဖြစ်ပါတယ်ဒီအမှုနဲ့ပတ်သက်လို့နိုဝင်ဘာ25ရက်နေ့မှာပထမအဆုံးရုံးထုတ်ခဲ့ပြီးအဲ့ဒီနေ့မှာရှောက်ထားတဲ့အာမခံကိုဒုတိယကြိမ်ရုံးထုတ်တဲ့နိုဝင်ဘာလ30ရက်နေ့မှာပယ်ချလိုက်တာဖြစ်ပါတယ်ဒီဇင်ဘာ9ရက်နေ့ကိုထပ်ပြီးရုံးချင်းတက်မှတ်လိုက်ပါတယ်ကျွန်တော်ကတော့ကြော်စီရပါ